အရစင်ညင်းတာခံလိုက်ရတဲ့ United ကိုဒဲလှောင်ပြောင်ခဲ့တဲ့ Liverpool ကစားသမား Hong In Red ပရိသတ်များအားလုံးမင်္ဂလာပါခင်ဗျာမြန်မာ Football ရဲ့အားကစားစီစဉ်ကနေပြန်လည်ကြိုဆိုလိုက်ပါတယ် Liverpool ခံစင်မှုအောင် In Red ဟာအရစင်ညင်းတာခံလိုက်ရတဲ့ဘဟာပြိုင်ဘက် Manchester United ကို Twitter ဆာမျက်နှာထက်မှာဒဲလှောင်ပြောင်သွားခဲ့ပါတယ်ဒီမဲ့ကွင်းလေးလို Erisen ဟာ United ရဲ့ကမ်းလှမ်းမှုကိုညှင်းဆန်ခဲ့ပြီး Premier League မှာဆက်ကစားဖြစ်မယ်ဆိုရင်တော့ Spurs အင်းကိုသာပြောင်းရွှေ့ခြင်းနေတယ်လို့ Guardian သတင်းစာကဖော်ပြသွားခဲ့တာဖြစ်ပါတယ်လီဗာပူးခံစင်မှုအောင်အင်ဒရီကဒီသတင်းကိုပြန်ရှင်းပြီးသူ့ရဲ့ Twitter စာမျက်နှာမှာတစင် United ကိုလှံပြောင်သွားခဲ့တာဖြစ်ပါတယ်။အင်ဒရီက Guardian သတင်းတော်ချင်းမင်းဂျက်ဆင်ရဲ့ဖော်ပြချက်အရ Erisen ဟာ United ရဲ့ကမ်းလှမ်းမှုကိုညှင်းဆန်ပြီး Brentford မှာဆက်နေပြီပဲ။ဒါမှမဟုတ် Tottenham ကိုပြောင်းရွှေ့ပြစ်မယ်ဆိုပြီးပြောဆိုသွားခဲ့ပါတယ်။ဒီဟာဒီမှာနောက်ထပ်ကစားသမားတစ်ယောက်က United ကိုညှင်းဆန်လိုက်တာပေါ့။တော်တော်ရည်ရတယ်ဆိုပြီးပြောဆိုသွားခဲ့ပါတယ်။အင်ဒရီရဲ့လှံပြောင်မှုတွေကို United ပရိသတ်တွေကဒေါသထွက်ခဲ့ကြပြီးလီဗာပူးကစားသမားဟောင်းကို Social Media ထက်မှာဆဲဆိုဝေဖန်ခဲ့ကြပါတယ်။ပရိသတ်တွေက Erisen ကိုမခေါ်နိုင်တာကမင်းနဲ့ဗာများဆိုင်လို့လေမင်းသိန်းကိုသာမင်းစိတ်ဝင်စားစက်မှာ Premier League ဖလားအရေးတွက်ချင်းတူမှာငါတို့နဲ့ရင်းပေါင်းလာတန်းပါလို့ပြောဆိုသွားခဲ့ပါတယ်။ဒါတို့ကလည်းလေဘောကစားမဟောင်းတွေကငါတို့ထက်တောင် United ကိုပိုပြီးစိတ်ဝင်စားနေတယ်လို့ပြောဆိုသွားခဲ့ပါတယ်။ Inter ဟာပြီးခဲ့တဲ့ရက်ပိုင်းလုံးက Erisen ကိုလေဘောအသင်းထံပြောင်းကစားတင်တယ်လို့လည်းအကြံပြုခဲ့ပူပါတယ်။ Inter က Erisen နေနဲ့လေဘောကိုပြောင်းတင်တယ်ဗျ။လေဘောဘက်ကလည်းခွင့်လယ်မှာဖန်နီးနိုင်စွမ်းမရှိတဲ့အနေထားနဲ့ပတ်သက်ပြီး Erisen နဲ့ရေတိုဖြည့်ရှင်းတင်တယ်လို့ပြောဆိုခဲ့တာဖြစ်ပါတယ်။ဒါပေမဲ့ Erisen ကလီဗာပူးကိုပြောင်းရွှေ့ဖို့မဖြစ်နိုင်လောက်အောင်အခွင့်အရေးနှေးပါနေပါတယ်။လက်ရှိချိန်မှာလီဗာပူးအနေနဲ့နာဗီဂေတာနဲ့ချိန်ပါလင်လို့ကိုဆက်လက်ထိန်းထားနိုင်ရန်ဦးစားပေးနေပြီးကွန်းလက်လူတစ်ယောက်ထပ်မံခေါ်ယူဖို့အစီအစဉ်ရှိကြောင်းသိရှိရပါတယ်။ Manchester United ဟာဒီနွေရာသီပြောင်းရွှေ့မှာကစားသမားများစွာနဲ့တင်းနေထွက်ပေါ်နေပေမဲ့လက်ရှိချိန်ဒီတယောက်ကိုမှတရားဝင်ခေါ်ယူနိုင်ခြင်းမရှိသေးပါဘူး။ Basic Club ထဲမှာ Chelsea နဲ့ Manchester United တို့ဟာကစားသမားတယောက်မှခေါ်ယူနိုင်ခြင်းမရှိသေးဘဲဆွေးနွေးနေတဲ့အနေအထားတွေရှိနေပါသေးတယ်။ဒါမဲ့ရာဒီမှာ United ကိုဘယ်ကစားသမားတွေရောက်ရှိလာမလဲ။ဒီမှာတော့ဖောင်ပရိသတ်ကြီးကခုမှမှာဝင်ရောက်ဆွေးနွေးပေးသွားလို့ရပါတယ်။